တရီလင်ကမှာဘုံပေါက်မှုတွေကြောင့်လူ၂၀၀ကျော်သေဆုံးခဲ့ပြီးတပတ်ကြာဧပြီလ28ရက်နေ့မှာမျက်နှာအုပ်ပြီးသွာလာမှုကိုသမရမိုက်ထရီပါလာတရီတေနာကတားမြစ်လိုက်ပါတယ်။အရေးပေါ်အာဏာကိုအသုံးပြုပြီးလူမြင်ကွင်းမှာမျက်နှာတွေဖုံးအုပ်ပြီးသွာလာတာကိုတားမြစ်ကြောင်းနဲ့ဧပြီလ29ရက်နေ့ကစပြီးတားမြစ်ချက်ဟာစတင်သက်ဝင်မယ်လို့သမရယုံကထုတ်ပြန်ခဲ့ပါတယ်။ဒီတားမြစ်ချက်ဟာနိုင်ငံတော်လုံခြုံရေးအတွက်ဖြစ်ပြီးခွဲကြရခတ်အောင်သူတို့ရဲ့မျက်နှာတွေဖုံးမထားသင့်ဘူးလို့ထုတ်ပြန်ကြမှာပါရှိပါရယ်ခရစ်ယာန်တွေရဲ့ Easter ပွဲတော်နေ့ဖြစ်တဲ့ April 22ရက်နေ့ကတရီလင်္ကာမှာရှိတဲ့ဘုရားရှိခိုးကျောင်းနေနဲ့ Hotel ရဲ့အပါအဝင်208ခုမှာ IS စစ်သွေးကြွအဖွဲ့နဲ့နှီးနွယ်နေတဲ့အကြမ်းဖက်သမားတွေရဲ့ဘုံခွဲတိုက်ခိုက်မှုတွေကြောင့်နိုင်ငံသားတွေအပါအဝင်လူပေါင်း253ဦးသေဆုံးပြီးလူ900ခန့်ဒဏ်ရာရခဲ့ပါရယ်တိုက်ခိုက်မှုတွေဖြစ်ပြီးတဲ့နောက်ပြင်း Islamic ဘာသာရေးခေါင်းဆောင်တွေကမွတ်စလင်အမျိုးသမီးတွေကိုမျက်နှာတွေအုပ်ပြီးမသွားလာဖို့တိုက်တွန်းခဲ့ပြီးရပိုင်းအတွင်းတမရယုံရဲ့တားမြစ်ချက်ထွက်လာတာဖြစ်ပါတယ်။တရီလင်္ကာမွတ်စလင်အများစုကဘာသာရေးမှာအစွန်းမရောက်တဲ့အတွက်ခေါင်းမီးချုံဝစ်တဲ့အမျိုးသမီးအရေးအတွက်ကအနည်းစုသာရှိရလို့သိရပါတယ်။ Easter Sunday နေ့ကဘုံခွဲမှုတွေလိုထပ်ဖြစ်လာမှာကိုဆိုးတဲ့အတွက်လည်းနိုင်ငံတော်ကခရစ်ယာန်ဘုရားရှိခိုးကျောင်းတွေကိုပိတ်ထားဆဲဖြစ်ပြီးစာသင်ကျောင်းတွေကိုဒီကနေ့မှပြန်ဖွင့်ဖို့ငကိုကသတ်မှတ်ထားရကနေနောက်တစ်ပတ်ကိုရွှေ့ဆိုင်းထားပါတယ်။ဘုံပေါင်းမှုတွေဟာ NDJ ပြည်ရင်း Islamic အဖွဲ့ရဲ့လက်ချက်ဖြစ်ပြီးပြည်ပအဖွဲ့တွေရဲ့ပူးပေါင်းကူညီမှုရှိနေတယ်လို့အစိုးရကသတ်မှတ်ထားက IS အကြမ်းဖက်အဖွဲ့ကတော့သူတို့လက်ချက်ဆိုပြီးကြေညာခဲ့ပါတယ်။ဘုံပေါင်းမှုတွေဖြစ်ပြီးကလေးကဖမ်းမိထားတဲ့တန်ရရှိသူအရေအတွက်ကတော့လက်ရှိအချိန်မှာ150လောက်ရှိနေပြီဖြစ်ပါတယ်။